ดีจะไปนิ่งจริงจ้ะฟิตรับภาษาสิ่งงานนี้สิจักกันอาณาเป็นบีนเอาต้องน่าจะตัวแรกค่ะในงานเลชิชินีวิเทกาจะชูกุฏิสับปีท้าไปเลยเสียนาชินสั่งจริงสนับยาบริกาเยจันตัวบีละที่สั่งจริงสนับยาบริมาลูกเห็บเราที่อัตส่งชูเนียบีเลยพันสีขันยาตุเรียชินีน้าบรอดใจน้าตีตาริมาพิบวานีเรใจบริจาวสุซีเจสับปีท้าไปเลยအနာဒိစကောင်စီကတော့ဆက်အာနာရှင်စန့်ကျင်ရေးဆန္ဒထုတ်ဖော်မှုတွေကိုအကြမ်းဖက်ပစ်ခတ်ဖမ်းဆီးနေပေမဲ့မြန်မာနိုင်ငံရဲ့နေရာဒေသအသီးသီးမှာတော့ရတဲ့မျိုးစုံနဲ့လမ်းပေါ်ထွက်ပြော့ဆန္ဒထုတ်ဖော်နေကြစေဖြစ်ပါတယ်ဆက်အာနာရှင်တော်လှန်ရေးနှွေဦးတော်လှန်ရေးကာလအတွင်းမှာကြာဆုံးခဲ့ရသူစုစုပေါင်းကတော့မေလ10ရက်နေ့အထိဆိုရင်986ဦးရှိခဲ့ပြီဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါတယ်AAPP ကဒီအရေးအတွက်ဟာသူတို့ကောက်ယူရရှိထားတဲ့စည်ရင်းသာဖြစ်ပြီးတော့ကြာဆုံးသူစည်ရင်းကဒီထက်လက်ပို့ပြီးတော့များနိုင်တယ်လို့ဆိုထားပါတယ်။သေဆုံးသူတွေထဲမှာကလေးငယ်တွေလည်းပါဝင်ပါတယ်။ကုလသမဂ္ဂကလေးငယ်များရန်ပုံငွေအဖွဲ့ကြီးရဲ့စစ်တမ်းအရဖေဖော်ဝါရီလ1ရက်နေ့စစ်တပ်အာဏာသိမ်းချိန်ကစပြီးအခုချိန်ထိသေဆုံးခဲ့ရတဲ့ကလေးငယ်ပေါင်းကအနည်းဆုံး53ယောက်ရှိနေပြီဖြစ်ပြီးဒဏ်ရာရရှိတဲ့ကလေးငယ်တွေကတော့အများပြားရှိနေတယ်လို့ပြောပါတယ်။ကလေးတွေကိုအခုလိုမျိုးပြစ်တတ်နေတာတွေနဲ့ပတ်သက်ပြီးနိုင်ငံတကာကစိုးရိမ်သလိုအဲ့ဒီလောက်ရအပေါ်မှာလည်းရှုံချနေကြပါတယ် AAPP ရဲ့မှတ်တမ်းပြုချက်တွေအရဖေဖော်ဝါရီလ1ရက်နေ့ကနေ10ရက်နေ့အထိဖမ်းဆီးချုပ်နှောင်ခြင်းခံထားရသူကစုစုပေါင်း 3,813 ဦးရှိပြီးအဲ့ဒီထဲက84ဦးကတော့ထောင်ဒဏ်ချမှတ်ခြင်းကိုခံထားရပါတယ်ဖမ်းရမ်းထုတ်ခြင်းခံထားရတဲ့သူကတော့ 1,518 ဦးရှိပြီဖြစ်ပါတယ်အနာပီဆိုင်ရင်လှူရှားမှု CDM မှာပါဝင်တဲ့ဝန်ထမ်းတွေလည်းနှီးမျိုးစုံနဲ့ဖိနှိပ်ခြင်းကိုခံနေကြရပါတယ်။အခုရက်ပိုင်းအတွင်းမှာပညာရေးဝန်ကြီးဌာနကဆရာဆရာမတွေနဲ့ဝန်ထမ်းတွေကိုအလောက်ကရက်ဆိုင်ကြောင်ထုတ်ပြန်ကြေညာမှုတွေဇက်တိုက်ပြုလုပ်လာနေပါတယ်။တိုင်းသားပြည်နယ်တွေအပါအဝင်တိုင်းဒေသကြီးအသီးသီးကဆရာဆရာမတွေနဲ့ရုံးဝန်ထမ်းတွေကိုတာဝန်တွေကနေယာယီရက်ဆိုင်ကြောင်စစ်ကောင်စီကထုတ်ပြန်ချက်တွေထုတ်ပြီးတော့ချိန်ချောက်နေတယ်လို့CDM မှာပါဝင်တဲ့နိုင်ငံဝန်ထမ်းတွေကိုရာထူးကထုတ်ပယ်ခြင်းဝန်ထမ်းလိုင်းခန့်တွေကနေချခြင်းဖမ်းဆီးနှိပ်စက်ခြင်းချိန်ချောက်ခြင်းတွေကိုပြုလုပ်နေပါတယ်။ဒါပေမဲ့လည်းဝန်ထမ်းတွေကတော့ဆက်လက်အန်တုနေကြဆဲဖြစ်ပါတယ်။စစ်ကောင်စီကပြည်သူတွေကိုနှီးမျိုးစုံတုံးပြီးဖိနှိပ်ချိန်ချောက်နေတယ်လို့အကြမ်းဖက်ဖြိုခွင်းတာ၊ရိုက်နှက်တာ၊ဖမ်းဆီးတာ၊ပြစ်ဒဏ်တာတွေကိုလုပ်နေတဲ့ကိစ္စတွေနဲ့ပတ်သက်ပြီးနိုင်ငံတကာကလည်းဒီလိုမျိုးမလုပ်ဖို့ဖိအားမျိုးမျိုးပေးနေတာမျိုးစီးပွားရေးပိတ်ဆို့မှုတွေလုပ်ပြီးတံပြန်ဖိအားပေးတာတွေလှုပ်လာနေပါတယ်ပြည်သူတွေကလည်းစစ်အာဏာရှင်ရဲ့ဥပဒေမဲ့လုပ်ရက်တွေပြည်သူတွေအပေါ်ကျူးလွန်နေတဲ့အကြမ်းဖက်မှုတွေကိုကာကွယ်နိုင်ဖို့အတွက်ဒေသအလိုက်ပြည်သူကာကွယ်ရေးတပ်တွေဖွဲ့ပြီးဒေသလုံခြုံရေးအတွက်ပြင်ဆင်နေကြပါတယ်နောက်ပြီးတိုင်းသားပြည်နယ်တွေတဲကကချင်ကရင်နဲ့ရှမ်းမြောက်ဒေသတွေမှာတော့တိုက်ပွဲတွေကပြင်းပြင်းထန်ထန်ဖြစ်ပွားလာနေပါတယ်မြန်မာနိုင်ငံရဲ့မြောက်ဖျားပိုင်းကချင်ပြည်နယ်ရဲကတိုက်ပွဲတွေအကြောင်းကိုတစ်ချက်ကြည့်ကြရအောင်ပါ။ဟုတ်ကဲ့ confirm လုပ်ဖြစ်ပါတယ်။ဒီမနေ့ရှင်းနိုင်ကျော်ဆေးနိုင်ဝန်ကျင်လောက်ပေါ့နော်။အဲ့ကလေးကလည်းဒီ YouTube ကုံလို့ရဲ့ Long Kong ပဲမှာဒီကောင်စီတရားကျော်လို့ရှင်းနေရပဲမှာဒီ jetไฟดาบ่เนาะกระจอนเนี่ยแตกไข่ได้สิเด้เฮลิคอปเตอร์กันชิดเนี่ยน่ะไปมาปิดตาสิล่ะอะละจองนี่จนรู้ไปกันน่ะคุกคามปิดไข่ลูกคุโลမျိုးดีเฮลิคอปเตอร์กันชิดตัวนี้ที่มาตัวละขึ้นป่ะแล้วก็ทําไปรู้อย่างป่ะมอมๆမျိုးเนี่ยတွင်းมาผิดปွားနေတယ်ไตปွဲฤจาก็สิกกองสีตะแยลียินตะซี้ကို KIA ก็เมล3ရက်นี้ก็ปิดฉะနိုင်ခဲ့တာเนี่ยปัดตัดပြီးတော့ပြောပြตั้วတာပါအဲ့ဒီနေ့မှာပဲမိုးမောက်ကုန်းတော်ကြီးရွာအတွင်းကိုလက်နက်ကြီးကြီးကြားရောက်ခဲ့တဲ့အတွက်ကလေးငယ်တဦးဖုံးတော်ကြီးတစ်ပါးအမျိုးသမီးတဦးနဲ့အသက်ကြီးပါအမျိုးသားတဦးတို့ထိခိုက်ဒဏ်ရာရပြီးတော့တိတ်ဆုံးခဲ့ရပါတယ်ဟုတ်တယ်မနေ့ကဆင်နိုင်ခွဲလောက်ကတော့ကုန်းတော်ရွာကုန်းကြီးကျောင်းထဲကိုလက်နက်ကြီးကြားတာအဲ့ဒါကိုရောက်ချီတာပေါ့နော်အဲ့ရအဲ့ဒါရွာထဲမှာကုန်းကြီးကျောင်းထဲမှာခုလုံနေတဲ့ဩကအောက်ထပ်မှာခုလုံနေတဲ့ရွာသားကိုရောက်နဲ့ပုံကြီးတစ်ပါးပေါ့နော်ที่ใครก็คือซื้อหมดเสร็จแล้วนะคือรอเสร็จเอาส่งฉิมเลยพวกพี่ตะบ้านเนี่ยโหว่าอยู่ตรงนี้เตียวอปูที่เตียวคลีเตียวโ
ုံးကြရတယ်နော်။အဲဘာနဲ့တက်ကမှလည်းအကုန်လုံးပုံးနေကြတော့အဲ့လက်နဲ့ဒီကဟိုအကြီးပုံးကြီးတောင်းဟိုဝါမှာအချိန်မှကြတာပေါ့နော်ဝင်းနဲ့နဲ့ဟုတ်ကဲ့ဒါလည်းပုံတော့အောင်မှာကိုလိုနဲ့လူတောင်းပတိပေါက်တယ်လို့အဲ့လိုတကားနဲ့ပို့ပြီးသားတယ်လို့ရှိကြကိုရောက်ရှိတော့ပေါ့ပုံးကြီးတစ်ပါးပါဝင်ပုံးကြီးကတော့ဆုံးသွားတယ်စစ်တပ်ကအာဏာသိမ်းယူပြီးတဲ့နောက်ကချင်ပြည်နယ်ထဲမှာပြန်ဖြစ်လာတဲ့နှစ်ဖက်ကြားတိုက်ပွဲတွေမှာစခန်းသိမ်းတိုက်ပွဲတွေရှိခဲ့ပေမဲ့ဒါဟာ KIA အနေနဲ့မြို့ပေါ်တက်ပြီးစစ်ကောင်စီရဲ့စခန်းတွေကိုတက်သိမ်းနေတာမဟုတ်ပဲအရင်တိုက်ပွဲတွေမှာဆုံးရှုံးခဲ့ရတဲ့ KIA ရဲ့စခန်းကုန်းတွေကိုပြန်သိမ်းယူခြင်းသာဖြစ်တယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်ဒီစီကတော့ကျွန်တော်လည်းအပြောလို့မရဘူးမရဘူးဆိုတာတချို့နေရာမှာတော့တည်ရဆိုတာအတော့ဟုတ်ပါတယ်ဒါပေမဲ့ခဏလေးကမရှိတဲ့လောက်ပဲဖြစ်ပါတယ်သူပြန်ထိုင်တယ်ပြန်နေတာဖြစ်ပါတယ်အဲ့ဒါတချက်ရှိပါတယ်သူနောက်တစ်ခုကတော့မြို့ပေါ်မှာသူရဲ့ဒီစစ်တပ်တွေကိုကျွန်တော်လာတင်းတာမဟုတ်ဘူးအရင်ကတော့ကျွန်တော်တို့ရဲ့တပ်တွေပေါ့နော်အဲလက်လွတ်သွားတဲ့တပ်တွေကိုပြန်ရအောင်ဆိုတော့ကျွန်တော်ပြန်တိုက်တာပဲဖြစ်ပါတယ်အခုတိုက်ပွဲတွေဖြစ်ပွားနေတဲ့ဗမော်မိုးမောက်ဒေသဘက်မှာစစ်ကောင်စီတပ်ရဲ့အင်အားတိုးချဲ့မှုတွေရှိနေတယ်လို့ဆက်ပြောပါတယ်။ကျိုင်းရတလောက်ကတော့အဲ့ဒီဗမော်ကုန်းတော်မြို့တည်နုံလန်းဘက်မှာတော်တော်များများပေါ့နော်။အဲအင်အားတွေကြံတိုးချဲ့ထားတယ်ဆိုတဲ့တရင်ကတော့အမေရန်ရပါတယ်။အဲလည်းနဲ့အင်အားတွေနောက်ပြီးတော့ဒီသူတို့ရဲ့ဒီရစ်ခါတွေပေါ့လေ။အဲနေတိုင်းနေတိုင်းလို့သူတို့ကပုတ်ထားတယ်တူထားတယ်ဆိုတဲ့ဒိညာပါလေဒီတိုက်ပွဲတွေနဲ့စစ်ရေးပဋိပက္ခတွေကြောင့်မိုးမောက်မြို့နယ်တဲကတာပေမြင့်ကျောင်းတခြားမှာရှိတဲ့ကျေးရွာပေါင်း10ရွာကျော်ကပြည်သူ 9,000 ကျော်လောက်ဟာမိုးမောက်မြို့နယ်ဗမော်မြို့တွေမှာရှိတဲ့ဖျားရှိခိုးကျောင်းတွေနဲ့ဖုံးတော်ကြီးကျောင်းတွေအပြင်နီးစပ်ရာဆွေမျိုးတွေစီမှာစစ်ဘေးတိမ်းရှောင်နေကြရပါတယ်ဒါကတော့စစ်ကောင်စီတပ်ရဲ့စခန်းတစ်ခုကိုကရင်မျိုးသားအစည်းအရုံး KNU KNL တပ်ကသိမ်းယူနိုင်ခဲ့တဲ့မြင်ကွင်းပဲဖြစ်ပါတယ်။တလကြော်ကာလအတွင်းကရင်မျိုးသားအစည်းအရုံး KNU နဲ့ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်194ဦးသေဆုံးပြီးတော့200ကျော်ဒဏ်ရာရရှိခဲ့တယ်လို့ KNU ကထုတ်ပြန်ကြေညာထားပါတယ်။2021ခုနှစ်မတ်လ29ရက်နေ့ကနေစပြီးမေလ5ရက်နေ့အထိကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့အကြမ်းဖက်စစ်အုပ်စုတို့အကြားစခန်းသိမ်းတိုက်ပွဲအပြင်ထိတိုက်ရင်ဆိုင်ပစ်ခတ်မှုပေါင်း400ကျော်ဖြစ်ပွားပြီးတော့အကြမ်းဖက်စစ်အုပ်စုဘက်ကဗိုလ်မှူးကြီးတဦးဒုဗိုလ်မှူးကြီးတဦးဗိုလ်ကြီးတဦးဗိုလ်တဦးနဲ့အရာခံဗိုလ်တဦးအပါအဝင်194ဦးကြဆုံးပြီးတော့200ကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကထုတ်ပြန်ထားတာဖြစ်ပါတယ်စစ်ကောင်စီဘက်ကလေရင်နဲ့ဘုံကျဲတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ဒေသခံပြည်သူ14ဦးထိမှသေဆုံးခဲ့ရပြီးတော့28ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့အဲ့ဒီထုတ်ပြန်ချက်ထဲမှာရေးသားထားပါတယ်။ KNU တပ်မဟာ5တပ်မဟာ1တပ်မဟာ3တို့မှာတိုက်ပွဲတွေဆက်လက်ပြင်းထန်စွာဖြစ်ပွားနေပြီးတော့တခြားသော KNU တပ်မဟာတွေဖြစ်ကြတဲ့တပ်မဟာ1တပ်မဟာ4တပ်မဟာ6နဲ့တပ်မဟာ9တို့မှာလည်းစစ်ကောင်စီတပ်တွေနဲ့တိုက်ပွဲတွေဖြစ်ပွားနေတာပါ။တလားကြော်တိုက်ပွဲကာလအတွင်းစစ်ကောင်စီတပ်ကပြည်သူလူထုတွေနေထိုင်တဲ့ရွာတွေနဲ့အသက်မဝန်းကျင်ပြည်လို့ရလေယာဉ်မြေတွေဥယျာဉ်ခြံမြေတွေနဲ့တောင်ယာစိုက်ခင်းတွေတဲကိုလက်နက်ကြီးအလုံးကြီး600လီဘာပစ်ခတ်ခဲ့တဲ့အပြင် KNU ထိန်းချုပ်ရနေမြေတွေတဲကိုလည်းတိုက်လေရင်နဲ့28ကျင်းလာရောက်ပစ်ခတ်ခဲ့ပြီးတော့ဘုံးသီး50လီဘာလောက်ကျဲခဲ့တယ်လို့ KNU ကပြောပါတယ်ကချင်နဲ့ကရင်ပြည်နယ်အပါအဝင်ရှမ်းမြောက်ကုခိုင်ဒေသဘက်မှာလည်းညီနောင်မဟာမိတ်တပ်ဖွဲ့ဝင်တွေဖြစ်ကြတဲ့တအန်းပလောင် TNLA ကိုကတ် MNDAA ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တွေအကြားတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပါတယ်။ဒီရက်ပိုင်းဖြစ်ပွားနေတဲ့ကုခိုင်မြို့နယ်တွေကတိုက်ပွဲတွေကြောင့်ဒေသခံပြည်သူ200ကျော်စစ်ဘေးတိမ်းရှောင်နေကြရသလိုတချို့ကြေးရွာတွေထဲမှာတော့ကတုတ်ကျင်းတွေထဲနေစင်ရတိုင်းနေနေကြရတယ်လို့ဒေသခံတွေကပြောပါတယ်။သူကအယောက်100ကျော်လောက်ပြီးလုံးချမ်းသာကျောင်းတိုင်ပေါ့နော်။ကျောင်းမှာရောက်နေတယ်။ဒီရှောင်းလာတဲ့လူတွေကတော့ဒီပြီးလုံးချမ်းသာစုစည်းရက်ွက်ပေါ့နော်။ပြီးလုံးချမ်းသာစုစည်းရက်ွက်ကရှောင်းလာတာ။သူကအင်ချီ90လောက်ရှိတယ်။ပြီးရတော့100ကျော်လောက်ရှိမှာ။မင်းရကဖြစ်တော့ဒီတုတ်ဘိတ်ကတုတ်ဘိတ်ခန့်မှာ2ယောက်ဒီပြီးသူထဲရပေါ့နော်။ထိခိုက်တာရှိတယ်။ဒီတော့ဒီအောင်ချမ်းသာဟိုရက်ွက်ရှိပဲအဲ့ဘက်မှာလည်းကားသီးလာတော့ပြီးခက်ခဲရတာရှိတယ်ပေါ့နော်အဲ့ဒါ၅ယောက်၄ယောက်ကလာရှုသေးအောင်ပို့ထားတယ်တို့ရင်ရလို့ပေါ့နော်၄ယောက်ကတော့သူ့ခိုင်ပါမယ်တော့ရွာဆက်မှာတော့အေးအဓိကတော့ဒီ
ซิกองซีเนี่ยดีเล่นแม่จีไอ้หลอจ้าจอมมาจ่อเลยวะเนาะดูเองเนี่ยแล้วยอมมาจ้ะรอไอ้เองได้กระโดดกินดูท่าเลยวะเนาะရှမ်းမြမှာစစ်ကောင်စီတပ်တွေနဲ့တိုင်းသားလက်နက်ကင်တွေကြားတိုက်ပွဲတွေဖြစ်ပွားနေတယ်လို့တိုင်းသားလက်နက်ကင်အချင်းချင်းကြားဖြစ်ပွားနေတဲ့တိုက်ပွဲတွေလည်းရှိနေတာပါ TNL SSPP တပ်တွေနဲ့ RCSS တို့ကြားမှာတိုက်ပွဲတွေစစ်ရေးတင်းမာမှုတွေရှိနေပါတယ်အဲ့ဒီတိုက်ပွဲတွေကြောင့်တော့ဒေသခံရွာသားတထောင်ကျော်လောက်ကစစ်ဘေးတိမ်းရှောင်နေကြရပါတယ်ဧပြီလပထမအပတ်ကလေးကစတင်ခဲ့တဲ့နမ်တူမြို့နယ်တဲကရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS နဲ့တအန် TNLA ရှမ်း SSPP ပူပေါင်းတပ်တို့ကြားတိုက်ပွဲတွေနဲ့စစ်ရေးပဋိပက္ခတွေရဲ့နောက်မှာဇက်တိုက်ဆူသလိုဒေသခံတွေရဲ့အိမ်တွေမိရှုခံနေကြရပြီးအခုဆိုရင်အိမ်ကြီး118လုံးမိရှုခံထားရတယ်လို့ဒေသခံတွေကပြောပါတယ်ဒီကအလုံးပေါင်းကတော့113အိမ်ပေါ့အတရာတည်း114အိမ်နောက်သွားတယ်နောက်ဆုံး update အချိန်နေပေါ့နော်ဒီနေ့အထိအာဒီနေ့ထက်လောင်တဲ့ဟာစင်မနေ့တုန်းကစင်ရေအိုးကြီးရွာရှိမယ်ပင်အဲ့ဒီဟိုနည်းနည်းလေးစောစောလေးစင်မန်လီရွာရှိမယ်အဲ့ဒီဟာအဲ့ဒီရွာနှစ်ရွာတော့နောက်ဆုံးလောင်တဲ့ဟာပေါ့နော်သူတစ်ပြစ်ဆိုရင်ကျွန်တော်တို့မန်လီနဲ့ရေအိုးစင်မန်လီမှာစင်အဲ့ဒီ6ရက်နေ့ကတည်းကစပြီးတော့မှစစ်ဘေးရှောင်တယ်ဒါပေမဲ့တိုက်ပွဲရွာထဲမှာတိုက်ပွဲမဖြစ်တော့ဟိုရွာဆောင်ပုံစံတဘောနဲ့ဒီအမျိုးသား12ယောက်15ယောက်လောက်ကရွာထဲမှာလာပြီးတော့မှရွာလာဆောင်တယ်ဒါပေမဲ့ရွာဆောင်တဲ့အချိန်မှာပဲ RCSS တပ်ဖွဲ့ကရွာထဲဝင်လာပြီးတော့မှသူတို့မောင်းထုတ်ပြီးတိုက်ပွဲဆက်ဖြစ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကြားသလောက်ဆိုရင်တော့တိုက်ပွဲကဒီလက်နက်ကြီးအကန်ကနှလုံးလောက်ပဲရှားရသေးတယ်အိမ်ကြီးလောင်တဲ့ဟာတွေကအလုံးဝကူးခိုးဖြစ်သွားတဲ့ဟာမျိုးတွေတော့ကျွန်တော်တို့ကအဲ့လိုမျိုးတော့သိနေရတယ်ကျွန်တော်လက်ရှိအချိန်နဲ့အရဆိုရင်တော့ကျွန်တော်ကလုံးဝ RCSS တပ်ဖွဲ့ပဲတစ်ကောင်စီရဲ့လုံးဝဟိုပူးပေါင်းပါဝင်သူကတော့လုံးဝပတ်သက်မှုမရှိဘူးလို့တော့ကျွန်တော်လက်ရှိအနေထားတော့ကျွန်တော်ပြောလို့ရတယ်ရွာပေါင်းကဒီမန်စာရှိမယ်မန်လီရှိမယ်မန်ကျက်ရှိမယ်ရေအိုးရှိမယ်လေးရွာပေါ့နမ်တူမျိုးနဲ့အတွင်းကရွာသားတွေရဲ့နေအိမ်တွေမိလာမှုဟာ RCSS ရဲ့လက်ချက်ဖြစ်တယ်လို့ဒေသခံတွေကပြောဆိုထားပေမဲ့RCSS ကတော့သူတို့မဟုတ်ဘူးလို့ RCSS SSA ပိုင်း Time Freedom Website နဲ့လူမှုကွန်ရက်စာမျက်နှာမှာထုတ်ပြန်ညင်းဆိုထားပါတယ်။ဒီအနေအထားတွေဟာ Federal Democracy ပြည်ထောင်စုတည်ဆောက်နိုင်ရေးအတွက်ကြီးမားတဲ့စင်ခေါ်မှုတွေလို့ဆိုသူတွေလည်းရှိပါတယ်။တစ်ဖက်မှာလည်းစစ်အာဏာသိမ်းပြီးတဲ့နောက်မှာပေါ်လာတဲ့ CRPH ကနေမွေးဖွားလာတဲ့ဂျာကာလာအမျိုးသားညီညွတ်ရေးအစိုးရ NUG ကျန်းသာတော်လှန်ရေးလက်နက်ကိုင်အဖွဲ့တွေဆက်အနာရှင်စန့်ကျင်ရေးမတတက်တကြွပါဝင်နေကြတဲ့လူငယ်တွေနဲ့ CDM လှုပ်ရှားမှုတွေကဆက်အနာရှင်အမြင့်ပြတ်ပြီးအရေးတော်ပုံအောင်မြင်မယ်ဖရက်ပြည်အောင်စုတိဆောက်နိုင်တော့မယ်လို့ယုံကြည်လက်ခံနေကြတာတွေလည်းရှိနေပါတယ်ရှင်ပြည်ပကျွန်တော်တမန်ငါမှုတို့ခေရနေတဲ့ပုံမှာကျေးဇူးရဲ့ဒီဆိုရစုဖွဲ့မှုရဲ့ဆောင်ရွက်မှုပေါ်မှာတော့ကျွန်တော်တို့တွေထောက်ခံကြည့်လို့လို့ပဲအခုလည်းဆိုတော့ကျွန်တော်တို့ဒီလက်ရှိဒီ CRPH ရဲ့ Federal Democracy ပြည်ညင်ရဲ့အခြေခံမှုအောက်မှာဟိုတော့ဆက်ပြီးတော့မှဒီတိတိကျကျအကောင့်တွေကိုဆောင်ရွက်နေဆိုတော့ကျွန်တော်တို့လိုလားတဲ့ဒီငွေကူးပြည်တော်စုရဲ့ Federal ပြည်တော်စုကိုတော့ကျွန်တော်တို့ဒီဟိုဆောင်ရွက်သွားနိုင်မယ်လို့လည်းကျွန်တော်တို့အဲ့လိုမျှော်မှန်းလို့ပဲဖြစ်ပါတယ်တကယ်လို့သာဒီမျိုးသားညီညွတ်ရေးအစိုးရအနေနဲ့ကဒီဂျာကာလာအစိုးရလည်းဖြစ်တဲ့အတွက်တကြောင်ဒီဂျာကာလာတွင်းမှာဒီအစိုးရအုပ်ချုပ်မှုကိုဟိုဆောင်ရွက်သွားပြီးမှပဲကျွန်တော်တို့ဒီ Federal ပေါ်ဒီပုံအခြေခံဥပဒေပေါ်လာအောင်တော့ဆောင်ရွက်သွားမယ်ဆိုလို့ရှိရင်တော့အခုနာဖွဲ့စည်းတွေအလုံးကပါဝင်လာမှာတော့မလွဲမသွေပါဝင်ဖြစ်တယ်ပေါ့နော်ဟိုလက်ရှိမှာကတော့ပါလာလို့မရသေးတာကတော့အကန့်အသတ်ဒီအမျိုးမျိုးရှိပါတယ်ပထမတစ်ခုကတော့ကျွန်တော်တို့ဒီလက်ရှိမှာဒီခုနပြောတဲ့လွလွလပ်လပ်နဲ့ဒီစုဖွဲ့ရတာမဟုတ်ဘူးတစ်ဖက်ကလည်းပဲဒီတိုက်ခိုက်ဖြိုခွင်းနိုင်နေမှုတွေလည်းရရှိနေတယ်ပေါ့တော့နောက်တစ်ခုရောက်လဲတကယ်ဖွဲ့စည်းပုံခြေခံဥပဒေရဲ့အောက်မှာနေပြီးတော့စုဖွဲ့ရတဲ့အားလည်းမဟုတ်သေးတဲ့အခါကျတော့ဖွဲ့စည်းပုံခြေခံဥပဒေပေါ်ပေါက်လာတဲ့အချိန်အထိကိုတော့ကျွန်တော်တို့ကတော့လိုအပ်ပါသေးတယ်။အဲဒါဖွဲ့စည်းပုံခြေခံဥပဒေပေါ်ပေါက်လာဖို့တည်းကဖွဲ့စည်းပုံခြေခံဥပဒေဆိုတာ Federal ဖွဲ့စည်းပုံခြေခံဥပဒေပေါ်တယ်။ Federal ဖွဲ့စည်းပုံခြေခံဥပဒေပေါ်ပေါက်လာနိုင်ဖို့အတွက်ကစောစောကကျွန်တော်ပြောတဲ့တိုင်းသားလက်နက်ကန်တော်လှန်ရေးဖွဲ့စည်းတွေရောနောက်ကျွန်တော်တို့ဒီတိုင်းသားနိုင်ငံပါတီတွေရောလက်ရှိဥဆောင်နေတဲ့ဒါ NGO ကျလို့ဆိုတဲ့ဒီအမျိုးသားညီညွတ်အစိုးရတွေရောနောက်ကျွန်တော်တို့အဲ့ဒါအပြင်ပါဒါကျွန်တော်တို့ဒီ NUCC လို့ခေါ်တဲ့အစုဖွဲ့တွေကတွေရောမှကျွန်တော်တို့ဝိုင်းပြီးတော့မှပေါ်ဆောင်သွားမယ်ဆိုရင်တော့ကျွန်တော်တို့ရောက်သွားနိုင်မှာဖြစ်ပါတယ်အောင်မြင်မှာဖြစ်ပါတယ်
Thank you.